Minglawa, di ni jenar review lo pi jenar di American nengga company pihde WiiM sorry di music stream ali pono tu ga music streaming service di akolo nini go stream lo lo yare ko phone ya ni web pihde ko ya tablet ya ni web pihde tu ye di WiiM sorry di Pro app le shi de pono di Android ma le shi de iOS atwa le shi adi app le go ko phone ni tablet တွေထဲမှာ download လုပ်ပြီးတော့ကိုကဟလာဟို subscription လောက်ထားတဲ့ service တွေ Apple Music တို့ Amazon Music တို့ Cobus တို့ Tidal တို့စသည်အားဖြင့်ပေါ့တော့အများကြီးပဲသူ့မှာ offer လုပ်ထားတာရှိပါတယ် Spotify တို့ပါလည်းပါတယ်ပေါ့နော်အဲ့ဒါတွေအကုန်လုံးကိုကိုယ့်ရဲ့ဖုန်းထဲကနေပြီးတော့ Wi-Fi ကနေ high resolution အနေနဲ့ stream လုပ်ဖို့အတွက် design လုပ်ပြီးတော့ထုတ်လုပ်ထားတယ်music streamer လေးဖြစ်ပါတယ်ဒီ music streamer လေးကတော့သူကရိုးရိုးရှင်းရှင်းဒီဇိုင်းပဲသူ့မှာဒီ optical အဝင်ပေါက်ကတပေါက်ပါမယ် coaxial တပေါက်ပါမယ်နောက်ပြီးကျတော့သူ့မှာပါထားတာက ADC ပါတယ် analog ကနေ digital conversion လုပ်တဲ့အပေါက်လည်းပါ RCA နဲ့ပေါ့နော်အဲ့ဒါကဒါမျိုးပစ္စည်းတွေမှာတော်တော်ရှားပါတယ်ဒီဟာလေးမှာတော့ပါတယ်အဲ့တော့ CD player တို့ဘာတို့ကိုလည်းသူ့မှာချိတ်ဆက်ပြီးတော့ဟလာသူ့ကနေတဆင့်ကို amplifier တွေကိုပြန်တွဲပြီးတော့ဟုတ်လားတချင်းဖွင့်ခြင်းနဲ့ဆိုရင်လည်းရတာပေါ့ဒါပေမဲ့အဲ့ဒါကတော့သိကောင်းတဲ့ feature မဟုတ်ပါဘူးအတန်အကောင်းဆုံးလဲရနိုင်တဲ့အနေအထားမျိုးမရှိပါဘူး quality အနေနဲ့က cassette deck ကနေပြီးတော့ RCA ကျိုးနဲ့သူ့ထဲဝင်အဲ့လိုတစင်တစင်ခံရတာဆိုတော့ဒါမလိုအပ်ဘူးပေါ့နော်ဒါပေမဲ့တချို့လူတွေအတွက်တော့အသုံးဝင်မယ်လို့ထင်ပါတယ်အဲ့တော့သူ့မှာအဲ့လို ADC လေးလဲပါတဲ့အပြင် DAC ဆိုတော့ဒီ digital ကနေ analog ကိုပြန်ပြောင်းပေးတဲ့ converter လေးလဲပါတယ်ဆိုလိုတာကကိုက Wi-Fi ကနေ play လုပ်လိုက်မယ် Bluetooth ကနေ play လုပ်လိုက်မယ်စသည်အားဖြင့်နောက်ပြီးတော့သူ့မှာဒီ optical ဝင်ပေါက်တစ်ပေါက်လဲပါတယ် TV ကနေပဲထည့်ထည့်သူ့ထဲကိုထည့်ပြီးလို့ရှိရင်သူ့ကိုပြန်ပြီးတော့ analog အတန်ကိုပြန်ထွက်လို့ရအောင် RCA အောက်ကနေ amplifier ကနေပြန်ပြီးအတန်ထုတ်မယ်ဆိုလဲထုတ်လို့ရအောင်ဒီဇိုင်းလုပ်ထားတဲ့ set ကလေးပေါ့နော်သူ့ရဲ့ရောင်းစေးကတော့ဒေါ်လာ150ပါသူ့မှာဒီ USB C ကြိုးပါတယ်ဒါပေမဲ့ USB အဝင်ပေါက်တော့မပါပါဘူး USB C ကြိုးက power supply တသက်ပဲပေါ့နော်ကြံတာတွေကတော့စောစောကပြောတဲ့ feature တွေအကုန်လုံးပါဝင်တယ် remote control ကတော့တသက်ထပ်ဝဲရ remote control မပါပါဘူးသူတို့ဒီဇိုင်းလုပ်ထားတဲ့ app ကလေးကနေအကုန်လုံး control လုပ်ရတယ်ပေါ့နော်များသောအားဖြင့် Apple Music ကိုသုံးတဲ့လူဆိုရင်တော့ AirPlay ကနေပဲဖွင့်လို့ရမှာဖြစ်ပါတယ် Chromecast လည်းအဲ့လိုမျိုးပါပဲဒါပေမဲ့ Amazon Music တို့ Cobus တို့ဒီ online ကတခြား high res service တွေ Spotify တို့ဘာလို့ title အကုန်လုံးဒီသူ့ရဲ့ Wii ကနေပြီးတော့ဝင်ပြီးတော့ဓာတ်ရိုက်ကိုယ့်ရဲ့ account ကို login လုပ်ပြီးတော့တခါတည်းဖွင့်ပြီးတော့နားထောင်လို့ရတယ်ဆိုတော့ design လေးရှိတဲ့အတွက်ကိုကအဲ့လိုမျိုး service တွေကိုသုံးတယ်လို့ဆိုရင်တော့အဆင်ပြေပါတယ် optical ကြိုးလည်းချိတ်ထားတယ် coaxial လည်းချိတ်ထားတယ်နှစ်မျိုးစလုံးချိတ်ပြီးတော့နားထောင်တယ်အတန်အတွက်ကတန်းတူညီမျှလောက်ပဲဒါပေမဲ့သူ့ရဲ့ DAC ကိုသုံးပြီးတော့ပြန်ထုတ်တဲ့အတန်ကတော့အပြင်က deck နဲ့တွဲထားတဲ့အတန်လောက်တော့မကောက်ဘူးဒါပေမဲ့လည်းလက်ခံလို့ရတဲ့အနေအထားလေးမှာရှိပါတယ်ကြည်လင်ပြသမှုအတိုင်းအတာတစ်ခုထိကောင်းတယ်ကိုယ့်အိမ်မှာ CD ဖွင့်သလောက်တော့ quality ကအသေးစိတ်နားထောင်မယ်ဆိုရင်တော့ 100% တော့မမီနိုင်ဘူး Bluetooth နဲ့ဆိုရင်လည်းပိုကျတော့မှာဖြစ်ပါတယ်ဒါပေမဲ့ဒီ Wi-Fi ကနေတဆင့်တချင်းဖွင့်တယ်ဆိုလို့ရှိရင်တော့သူကအရန်အဆင်ပြေတယ်ကောင်းတယ်အတန်အတွက်လည်းတော်တော်လေးကိုကောင်းတယ်ဒါပေမဲ့ရှိရင်ဆိုအတန်တက်ပိုကောင်း SMS ရ SU1 deck လေးကိုထပ်တွဲလိုက်တယ်တွဲလိုက်ခြင်းအပြင်အတန်တက်ကပိုပြီးရုံလုံးကြွာလာပိုပြီးပြည်ပြင်လာတယ် Note စီရဲ့ဂျားထဲမှာကွဲပြားခြားနားမှုကကောင်းမွန်သွားပြီးတော့ stereo image ဆိုခေါ်တဲ့အတန်ရုံလုံးဖော်နိုင်မှုကလည်းပို့ပြီးတော့ရုံလုံးကြွလာဒီအတန်ကြည်လင်ပြတ်သားမှုကလည်းတော်တော်လေးတိတိသားသားလေးတက်သွားတယ် pre amplifier ဖြစ်ဖြစ်ဟလာ integrated amplifier ဖြစ်ဖြစ်အကုန်လုံးတွဲလို့ရတယ်ပေါ့နော်ဒါပေမဲ့ power amplifier ရောဒါလိုက်တွဲလို့မရအောင်ဒါပေမဲ့တချို့တွေကတွဲသုံးတယ်ဘာလို့လဲဆိုတော့သူ့မှာ volume control ပါတယ်အဲ့လိုမျိုးတွဲလိုက်ရင်တော့အတန်အတွက်ကသိပ်မကောင်းပါဘူးစူးရှာရှာကြီးနည်းနည်းဖြစ်နေတယ်ပေါ့နော်အတန်အတွက် quality ရဲ့ 100% control လုပ်လို့လည်းမရပါဘူးဒါပေမဲ့သူ့မှာအဲ့ဒီ volume control လုပ်လို့ရတဲ့ feature လေးလည်းပါပါတယ်ဒါပေမဲ့ကျွန်တော်နားထောင်တာတွေအကုန်လုံးကတော့ volume ကို fix လုပ်ထားပြီးတော့နားထောင်ခဲ့ပါတယ်တိဆောက်ထားတော့အိမ်ကတော့ဒါ plastic ပဲဒါပေမဲ့ဝင်ပေါက်တွေဘာတွေပါထားတာလဲလိုရာတဲ့တောင်မှပို့ပြီးတော့စုံနေတယ်ဟလာ analog အဝင်ပါသူကပါထားပေးတယ်ဆိုတော့ဒ
ဒါပေမဲ့ကျွန်တော်တို့အရေးကြီးတာကဒီဂျစ်တယ်အထွက်ကအရေးကြီးတာအော့ပတီကယ်နဲ့ကိုအောက်ဆီယံနှစ်ခုထွက်ထားပေးတယ်အဲ့ဒါဆိုရင် ကိုမှရှိတဲ့ဒက်တဲ့ကိုပြန်သွင်းပြီးတော့သုံးလို့ရတယ်သူ့ရဲ့အတွင်းထဲမှာပါတဲ့ဒက်ရဲ့ကွာလတီကလည်းတာမန်ဒီလိုမျိုးရောင်းတန်းကွာလတီပဲပေါ့နော်ဒါပေမဲ့ညံ့တဲ့ထဲမှာတော့မပါပါဘူးအတိုင်းတာတစ်ခုထိသုံးလို့ရတယ်လက်ခံလို့ရတယ်ဆိုတဲ့အနေအထားရှိပါတယ်ပတ်စံအများကြီးမသုံးဘဲနဲ့ streaming လို့ပါတော့ဆာဗစ်အရှိပြီးသားဆိုရင်အဲ့ဒီအကောင့်ဒီထဲမှာဝင်ပြီးတော့ချိတ်ဆက်လိုက်ပြီးတာ ਨੇ သူကဖွင့်လို့ရပါတယ်အဲ့တော့နောက်တစ်ခုကသူကဒီအဝင်အထွက်အပေါက်တယ်ပေါ့နော်အဝင်အထူးသဖြင့်အထွက်အပေါက်တယ်ဒီဂျစ်တယ်အထွက်အပေါက်တွေကသူကအာ 24-bit 180°K ရတယ်ဆိုတော့ဒါ high-res ဖြစ်နေပြီသူရဲ့အတန်အတွက် ကောင်းတယ်စိတ်နဲ့ကောင်းတယ်ဆိုလို့ရှိရင်တော့အတန်အတွက်ကသူ့ထုတ်နိုင်တဲ့လောက်စွမ်းရည်အမြင့်ဆုံးနဲ့ဟလာအတန်အတွက်အကြီးလင်းဆုံးအနေအထားကိုပြန်လဲရရှိမှာဖြစ်ပါတယ်လို့ကျွန်တော်ပြောပြခြင်းပါသူ့ရဲ့ ဟလာ setting နေအမျိုးဆုံးပြောင်းလို့ရတယ်သူ့မှာနောက်တစ်ခု mini ဆိုတာလည်းရှိသေးသူကနည်းနည်းဒေါ်လာ90လောက်တက်တာတယ်ဒီဟာလောက်တော့အတန်အတွက်မှာမကောင်းဘူးပေါ့နော်အဲ့တော့ဒီထဲမှာကိုကသူ့ကိုနာမည်ပြောင်းလို့ရတယ်ဟလာ speaker ကျွန်တော်ရဒါ network status ဆိုတာကို network ကောင်းမကောင်းပေါ့နော်ဒီ standby mode ဆိုတာကတစ်ချင်းမဖွင့်တော့ဘဲနဲ့ရက်ထားတဲ့အချိန်မှာဒီဟလာဘယ်နှစ်စက္ကန့်ဘယ်နှစ်မိနစ်ထားထားမလဲပေါ့နော်ကျွန်တော်ကတော့ဘယ်တော့မှမပိတ်ဘူးသူ့ကဘယ်တော့မှအော့ဖ်လိုင်းမသွားဘူးအမြဲတမ်းအွန်လိုင်းမှာထားထားတယ် set အနေထားမှာမူတည်ပြီးတော့ဒီမှာ equalizer ကိုချိန်လို့ရတယ်ဒီမှာသူတို့ preset တွေလည်းဒီမှာရှိတယ်ပေါ့နော်ဒါကတော့ဒီဖုန်းသုံးတဲ့လူတွေဆိုရင်တော့အကုန်လုံးသိပြီးသားပါ audio setting ကိုသွားမယ်ဆိုလို့ရှိရင် volume output ကိုfix လုပ်ထားတယ်fix လုပ်ထားတဲ့အကြောင်းရင်းကဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအပြင်ကamplifier နဲ့သုံးတာဖြစ်လို့ပါကိုကတခြားဟလာactive speaker တွေတခြား power amplifier နဲ့တွဲသုံးတယ်ဆိုရင်တော့ဒီဟာကို ဒီအတန်ထွက်အနေထားနဲ့သူရဲ့စတန်ဒတ်ပေါ့နော်အဲ့လိုမျိုးဖြစ်နေမှာဒါပေမဲ့ဟက်ဖုန်းသမားတွေဆိုလို့ရှိရင်တော့ဟက်ဖုန်းအမ်ပလီဖိုင်ယာတွေဘာရင်းနားထောင်နေဆိုရင်တော့1V RMS မှာထားလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေမှာပါဒါပေမဲ့လေကိုကထိမ့်ညှိပြီးတော့ကစားလို့ရပါတယ်နောက်တစ်ခုက SPDIF output resolution ဆိုတာကဒါကသူကအော့ပတီကယ်အောက်ပုတ်ကိုပြောတာပေါ့နော်အော့ပတီကယ်အောက်ပုတ်မှာဒီမှာတွေ့ရတိုင်းပဲကျွန်တော်အမြင့်ဆုံးကိုချိန်ထားတယ် ကိုအောက်ဆီယံမှာလည်းအဲ့လိုပါပဲကျွန်တော်ကဒီမှာအမြင့်ဆုံးမှာသူ့ကိုထားထားပြီးတော့ကျွန်တော်ကသုံးတယ်ပြီးလို့ရှိရင်သူကဒီ test tone ကိုလုပ်လို့ရတယ်เนาะ test tone ဆိုတာကဗျဒီလိုမျိုး
Audio a win bono input. Dimatria dime audio input ga Wi-Fi ma jono tata ware, dabe me Bluetooth male talu yare, piloshin, line in so a yu RCA a win bono, ema talu yare, not kuwa SPDIF in sura da optical a win of yotara. Auto sensing line in sura, kuwa dima uma pia la take way, puna sepe pipi la CD puna sepe pipi, the kuku. RCA away ma chate are so in the chasa go pull it on and do a auto arao do a do like your point bail and a line or a piano like me so at the ball. Now we are optical male, a low adam area, general matone, regional bait tower. Do your internet deck, general matoma boo. Sync audio, auto sync or daro, kuma tone, speaker, DSP, do barone, don't have a solo she in. Daga to a sin lolo yara bono. Daro kuma DS geno DSP varitima analobe dona pied dre, sin malo tawabu. Nabijaro Amazon Alexa setting Chromecast audio robaro. Dari a golone, dima chelo yare, Chromecast dona luri dre bono. Augaro the cha touch control a point bait. Touch controls are di shimianazaleo. The play clock of Nelu Yare, Possil Yare, Atan Doje Lulu Yare, Atan Doje will fix all Elo Shi Yen. A shin and noun at Ware, the Kalolin, a cool touch screen, a Kalolin, a cool the chin, a shin and out Wara to a Pietoma, Bono, da Alumio. Radimajano volume button override low tarabono, Arajano settingly. Setting and not Gushi the one Dagaro, Epka Vavajin, Dona Leruta. Tu ye di ma user menu ero baru nyaro pono. Macam ke ma tu ka di wrong le tu a certified piatom. Atau tu ye di ma wrong met he ma tu a pure tawar. Nanti ku aja ro browse pono. Browsing lo me so ye di ma mianaza ma di ma wifi ne pun mula, bluetooth ne pun mula, pan pun mula so limu yulu ya ware. Jono garo miana wifi ne pun mula, bluetooth di lomba oh high res mami le tu jono matau mau. Nanti ku ka Music service de go piao lo shi yin yue jian lo shi yin di te ma manage so rao nei lai me so yin di te ma a miya yi shi ba re di te ma so lo shi yin hala VTuner ro iHeart Radio ro a miya yi ba shi de bo no aro di te ma jano tou ne te ma ga hala a yin no a jano Cobus to Tidal ro Spotify ro tou ne da pe me a gu ra ri ya ma tou no ba pe lo le so ro jano a di Amazon Music ga Ultra HD ho a laga ya ne ra so ro jano a ra be tou ma re pasan pe ya ha re ma tou no bo no aro di Tidal ro Spotify ro ba ro a kong long di the ma a kong long tou lo ya re naw ta khu ga Deezer ro Napster ro a kong long le tu ma ya re bo no da pe me di high res service the ma ro jano a ne a chai song ga a nit tet song ga hala di Cobus ne Amazon Music ga UHD ho jano a chai ba re tu ye catalog ka le ayan song ne di tacha di Tidal ro Cobus to ba ro be service ma jano tin na di Amazon ye UHD do Amazon Music do Apple Music do law ho tachin ma song ma o a ro ko wa tachin a myai a song na thong yin ne so yin no a ri atwe jano ga Amazon Music do Apple Music do a pe ba le tu ro ye UHD so lo shi yin Tidal ro Cobus to de le Zeta Tawari. The law to a dollar to sell out by Jarabon, Dara to him, la service in Yai Shire, SoundCloud of Wallet to a chaser lo Yarabono. Now to good general the Vojara, Ditema Para, home music shares or Paware, Emma Geno and the Sony Music Savaga to tell Winnie. Rajano the Chimpuinian so in Italian legend or Puinoya. Solo Raga, Dima the Chinego, Ditema, Geno and Sony Music Savare at the Chinego, a colo. Diane Bio Geno Pian Puello ya. Ubama Pian Geno di Ma Daro Go Line Wim Mao at the Chine.
feature music server Wi-Fi ane piro tu theo stream lo lo yare kwa streaming lo te solo shi dagaro ho toto leo kao ni bo no tu ye feature re ga ko ma tacha music server shi re solo shi yin le tu a ko computer ne be phit phit chaiset piro ara go share folder ma tha tha pi re so yin tu a di WiiM Pro re ma paw la pi yin ko a phwin piro na thong lo yare so re a nei tha le shi ma ba ara le re ga ro ko dai san tat piro tong ji ba pc ni ne ga ro function ni feature ri atan quality ri di zee dan ne ma chano ni ne ba ma pyo sia ma shi bu di aing ga le ga ro plastic ga le ga ne ne le ho pa re so re khan sa jet le bo ne ne le shi de da ba mae le ba ma ho a pye pyo law aw nyat ne a nei tha ma ma shi ba u tu ye phwe si bo tong tha de operation system tu ye feature ri app ri ba ri a kong long ga le totally ကိုကောင်းအောင်လုပ်ထားတယ်နောက်တစ်ခုသဘောကျတာကဟလာနာမည်အကြီးဆုံး service တွေအကုန်လုံးသူထဲမှာဖွင့်လို့ရတယ်ဒါပေမဲ့ Google Chromecast နဲ့ဒီ Apple Music ကတော့မရဘူးပေါ့နော်သူတို့ကတော့တတ်ဖွင့်ရမယ် Apple Music ဆိုလို့ရှိရင် AirPlay နဲ့ဖွင့်ရမယ် Chromecast Audio ဆိုရင် Chromecast Audio နဲ့ပြန်ဖွင့်ရမယ်ကြံတဲ့ service တွေအကုန်လုံးနှီးပါသည်သူထဲမှာ direct wifi ကိုသုံးပြပြီးတော့ကိုယ့်ရဲ့ telephone ကနေကိုယ့်ရဲ့ tablet ကနေကိုယ့်ရဲ့ computer ကနေတောက်လျှောက်ဖွင့်ထားလို့ရတယ်။အင်မတန်မှသူ့ရဲ့ feature တွေကအပြည့်စုံဆုံးနှီးပါဖြစ်ပြီးတော့အလွယ်ကူဆုံးနဲ့အရောရှင်းဆုံးနဲ့လူတိုင်းသုံးတတ်အောင်လုပ်ထားတယ်။ကိုကအပြင်က deck ကိုမသုံးခြင်းလဲသူ့ထဲမှာဟလာဒီ deck လေးကပါပြီးသားအတန်တက် quality လဲသူ့အတိုင်းအတာနဲ့သူသုံးလို့ရတယ် streaming service ဆိုသုံးမယ် high res လဲသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်ကလုံးဝညှော့လိုက်ပါတယ်သုံးပြောတဲ့ set ကလေးတန်တဲ့ set ကလေးလို့အားလုံးသိအောင်ပြောပြလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်